အရန်စိုက်တဲ့ဘုရားသခင်နေတော့အများကြီးရှိပါတယ်အမှန်တကယ်ပြောရရင်ဘုရားသခင်နေအများတန်းစုံနေကြမဟုတ်ဘူးဒါမဲ့ဒီနှစ်ပိုင်းတွေမှာထွတ်စပါခံစားလာရလဲဆိုတော့ထွတ်စတော့ဘုရားကောင်းကြီးကအများကြီးပဲအဲ့ထွတ်စပြန်ပေးရမယ့်အချိန်တွေရောက်ပြီအဲ့ထွတ်စမလို့ထွတ်စသာသနာတွေမှာထွတ်စလိုက်ပြီးတော့တတိခံနေဆိုရယ်ပေါ့နော်အရှင်ကတော့ဒုက္ခရောက်မှသတိရတာဒုက္ခရောက်ပြီဆိုရင်ပြသာဖះကိုပြင်းမြင်တယ်သတိရတယ်ငိုပြီးပြောတယ်အဲ့တော့ဖះကပြသာတို့အတွက်လိုအပ်တဲ့အချိန်တိုင်းမှာအမြဲရှိတာဖះပဲရှိပါတယ်အာမင်ပြသာဖះကိုဆက်ကချင်ပါတယ်2019 Christmas Eve.